ဆရာကတ်တုံးပိုးစာရဲ့ရွှေဤရွှေဘုံပိုးချစ်ဒီကငါမမှုငါဘွားတော့ရေးကြည့်ဆုံးစားဖို့ဒီကပဲတင်းအလာလာစောတဟဘဒူလဲအရက်လောက်တာပဲဒီမှာနာတော့ပြီငါဟဲ့အရန်လောက်ဆိုရန်ဆူနေတာကိုဟာဒီမှာအိတ်လို့မရဘူးတကယ်တည်းတလောက်တောင်နာအိတ်ပါရဲ့အိတ်ချင်တော့ရုပ်ရိုးစုံမှာတော့အိတ်တော့ရမှာဝေးရေကက်တဲ့တော့အိတ်နေတာတော့အိတ်ရဲ့စားပုတ်ကောင်ရဲ့အောင်မငါပြေးမှာကစားပုတ်ငါပြေးမှာဟဲ့ဘာဖြစ်နေကြတာလဲနင်တို့နှစ်ကောင်ဟာလီမတွေ့လိုက်နဲ့တွေ့လိုက်တာနဲ့စူတန်ပူညံကြားနေရတာပဲတော့တယောက်တခြားစီတွားနေကြဒီတခါဖြစ်တန်ကြားရင်ငါနဲ့အတွေ့ပဲဒီငပြင်းမှန်နေရန်ဖြစ်ရတာပိုက်တောင်စားလာပြီဦးပိုးချစ်တို့အိမ်ဘက်ရှောက်အောင်မယ်စားဖို့တောက်ဖို့ခွင်လန်းလေးပေါ်ချင်းပေါ်လာမှာဦးပိုးချစ်လည်းမရှိပါလားဟာမရှိလေကောင်းလေပဲဒီဘို့ကြောင့်မှလွတ်လက်မှုရတာပေါ့ဟင်းအိုသမီးအိုတွေထဲမှာဘာစုဘာမှမရှိဘူးတဲပြည့်နေဦးပို့ချစ်ပဲငါသာဆိုတနေ့အစားကိုမျိုးစုံအောင်ချက်စားနေမှာပဲဟာဟိုးပေါ်မှာစတော်ဘယ်ရီကိုဒပလင်းတော့တွေ့ပြီကန်ကောင်းရင်တော့အကက်အသက်လေးဝါရမှာပဲရှလုတ်မီတော့မယ်ကွာဟင်ရှေ့ဘုတ်နင်ဒီတီတောင်လာပြီးငါ့ကိုနှောက်ရှက်နေပါလားဟင်ဟာရွှေနင်ဟာဒီရောက်နေအေးဟုတ်တယ်နင်နဲ့ဝေးအောင်ဆိုပြီးဒီမှာလာအိတ်နေတာခုတော့ငါအေးရေးပြက်ပြန်ပြီးတဲငါကောက်ပေါက်လိုက်ရငါဟိုဘောကယူလေးစားညင်လွန်းလို့ပါဟာစားလွန်းလို့ပါစားချင်းယူစားလေဦးပိုးချစ်ကအဲ့ဒီထဲမှာကြွက်သက်စီးတွေထည့်ထားတာဒါကိုနင်းကမစူးမစမ်းပဲစားဖို့ကိုပဲအာယုံထားပြီးဂမှုရှုတို့နဲ့နိုင်စားလိုက်မယ်ဒါဆိုရင်ဟင်းကွီနေဟာလေအစားတလုံးအတွက်နဲ့ဒုက္ခရောက်မယ်ကောင်းစားလွန်းလို့ပါဟာငါလဲဟောဒီငါးပိုက်ကိုစိတ်ပြက်လာပါပြီဘယ်ဘဝကဝကြွေလည်းမသိပါဘူးဟာစိတ်ညစ်တယ်ကဲတလောက်ဖြစ်လာနင့်အတွက်ငါအချမ်းပန်လုပ်ပေးမယ်အေးကြမ်းမအောင်ဟာနင်ကကလင်ကကြစ်လုပ်ရမယ်ဆိုရင်တဲထက်မြက်တာပဲဦးပိုချေကငါ့ကိုရေခက်ခိုင်းထားတယ်အဲ့ဒါညနေကျရင်နင်ခတ်ပေးလိုက်စားရမယ်ဆိုရင်ရေခက်ပေးုံတည်းမကဘူးလမ်းတိတ်ကဘိုးမိုင်ကြီးကိုအိမ်ထဲရွှေ့ခိုင်းလဲမရအောင်ရွှေ့ပေးမှာပဲယုံပါတယ်ငါရွှေ့ဖို့ရဲ့ဟောရွှေ့ဖို့ဟိုဘက်ခြံကအင်ကိုကြည့်စမ်းနောက်တီးနဲ့နောက်တော့မှုတွေစားကြတော့မယ်တွေ့လားဟာဟုတ်ပါအမလီဘာတွေတောင်းပြီးတရီရီကြလာပြီထိန်မရတော့ဘူးငါစိတ်တွေလည်းထိန်မရတော့ဘူးလာငါတို့ဒီကောင်တွေကိုတောရိုက်ပြီးလူစားကြမယ်ရွှေဘုတ်နေဟာလေအစာပုတ်တလောက်အကြံဉာဏ်ကလည်းရုပ်နှိမ့်လိုက်တာအကျန်းပတ်တယ်ဆိုတာမအောင်မြင်ဆုံးနဲ့ဒုက္ခအရောက်ဆုံးနီးလန့်မယ်စိတ်ကိုအတက်နိုင်ဆုံးထိမ့်ပြီးနေမနေနိုင်ရင်ရော့ဟောဒီပလတ်စတာနဲ့နင်းပါဇက်ကိုပိတ်ထားငါစီစဉ်စရာရှိတာအမြဲဆုံးတောစီစဉ်အောင်မယ်ဘေဘီလာတွားကြမယ်မဖြစ်သေးပါဘူးနင်းပါဇက်ကိုငါစိတ်မချဘူးလာခဲ့ဟေးနောက်တီးနေနောက်တော့ဟောရွှေဘုတ်တော်မောင်နှမပါလားဘဲကနေတမင်တကောင်လှည့်လာကြတာလေဟာဟိုကောင်ကလည်းပါဇက်မှာပလတ်စတာကြီးနဲ့ဘာဖြစ်တာလဲငါတို့မဟုတ်တွေလူစားမှာစိုးလို့လားမလွယ်ပါလားပါဇက်မှာအနာပေါက်နေလို့ပါနင်တို့ကငါပြစရာတစ်ခုရှိလို့ဟောဒီမုတ်တွေနင်တို့မက်ဆီရှိကနေချက်ချင်းပျောက်သွားအောင်ငါလုပ်နိုင်ရဲ့
တော်လာတဲ့ရွှေဤကဲလှုပ်ဆမ်းပါလုံနိုင်ရင်နင်တို့အဲ့ဒီမုတ်တွေယူသွားကဲကြည့်ဟက်ချလာဟိုက်ဟာရှိတော့ဘူးကဲရှာကြတို့တော်တော့မယ်တွေ့ရင်ငါတို့ကိုလာပြောဟဲ့ရွှေဘုတ်လာမင်းလာသူတို့ရိပ်မိတော့အောင်မယ်အိမ်ပြန်ရောက်တော့မုတ်တွေဘဲကိုရောက်သွားသလဲငါတော့မစေးစားတတ်အောင်မယ်ဒီမှာလေအဝိစာတစ်ဖက်မှာထညက်ရီကိုခက်ပြစ်တုတ်ထားတော့ဆေးကပ်ပြီးကောလိုဖြစ်နေတယ်လေအဲ့ဒါကိုမုတ်ပေါ်အုပ်ချလိုက်တော့မုတ်တွေကကပ်ပါလာတာပေါ့ပြပြရီနဲ့လှင်းမင်းလှုပ်လိုက်တော့နင်းကောင်နောက်တီးနဲ့နောက်တော့ဘလုံးမှမရမိလိုက်ဘူးငင်းကဲရော့စားနင်းကန်လည်းအလောတကြီးမစားနဲ့လူလာတဲ့အစာကမတရာရေးစားတွေတော်ကြစဘိုးနှင်ပြီးမာလိုက်ကြီးရနေအောင်မယ်အေးပါငါတော့အိမ်အောင်မယ်ညနေကျရင်ရေဆက်ခတ်ထားအောင်နော်ငါဘက်ကတာဝန်တော့ကြည်ပြီးစိတ်ချစမ်းပါဟာရွှေဘုတ်ကအစားပုတ်ပေမဲ့ဂတိတော့အပုတ်မခံပါဘူးဟာဟိုရွှေဘုတ်တော်မနမတို့ကိုကြောသွားတာငါမကျေနပ်ဘူးလဲပါလေကွာငါစီစဉ်ပြီးပြီလာသွားစို့ဟေးရွှေဘုတ်ဟောနောက်တင်းနေတော့ပါလားဟိုတနေ့ကမင်းအမပညာပြသွားတာငါတော့တိတ်အံ့ဩသွားတယ်တိတ်လေကြီးကျူးမိတယ်ကွာသူ့မောင်ကဆိုဒီတဲ့တော်သေးတယ်ကွာယုံပါတယ်ကွာယုံပါတယ်ဟဲကဲရောမင်းတို့မနမအတွက်မဟုတ်တယ်လက်ဆောင်ပေါ့ကွာဟိုတနေ့ကပညာကန်းလေးကိုပူဇော်တဲ့အနေနဲ့ပေါ့ကွာမင်းမကိုလည်းဆက်ကျွေးနော်မင်းတို့တိတ်တတ်တယ်ကွာငါကလည်းအဲ့ဒီလိုတိတ်တတ်တဲ့လူမှသဘောကျတာကွာကဲတော့မယ်ရွှေဤလေကျွေးမနေတော့ပါဘူးငါတယောက်တည်းတုတ်ဟေးရွှေဘုတ်ဟာဦးဘုတ်ချစ်မင်းလက်ထက်ကဘာတွေလဲမဟုတ်ပါဦးအေးငါ့ကိုပေးစမ်းကွာငါလက်ဖေးရသွားဝယ်တာမဟုတ်မိခဲ့လို့ရော့မင်းဒီပတ်စံယူပြီးထောက်ဝယ်လိုက်ဟာကူအချစ်တူစောင့်နေရတာပြင်းမလားကူမရှိရင်တစ်စက္ကန့်ဆိုလဲပြင်းတာပေါ့ကွယ်အမလီအဲ့ဒီလိုအပြောကောင်းလွန်းလို့ကိုပိုးချစ်ကတူပြီးချစ်နေရတာကဲရော့မုံရင်စားပြီးမှလက်ဖေးတော့စားမဖို့ကူရင်ကိုကျွေးရင်လေခါးတီးတဲ့အမုန်းတွေကိုမုတ်တယ်တလေးကြီးထက်ကျွေးလိုက်အောင်တူလေးကြိတ်မိပြီမျိုးချလိုက်မယ်တကယ်တူကလေတိတ်စကားတက်တာပဲကဲဟာဟမ်တူဘာဖြစ်တာလဲအမလီခါးရတော့အေးဟိုင်ဘယ်နေကြောင်ဒီမို့တွေကခါနေရတာပါလေရော့တူခါးရဒီကြားလေးစားလိုက်ဟာငန်းနေတော့အခုမှငန်းခါကြီးဖြစ်နေပါပြီတော့ဟာဒုက္ခပါပဲစားပလင်းနှစ်မောင်နဲ့အေးစားပလင်းနဲ့မှားကုန်ပြီရှိတော်ရက်ဆက်ပါလားတမဲမုတ်ခါတွေလာကျွေးတယ်ဒါတွေအားမရဘူးစားငံတွေပါပါဇက်တဲ့အတင်းထိုးထည့်တယ်အခုလူရှင်ပြုတ်မှုလိုက်တာတွေဟာအမုန်းတွေကိုဖော်ကျူးလိုက်တာနဲ့အတူတူပဲအိုးရှင်ကိုမုန်းနေမုန်းပြီးရင်ဒေါသထွက်တယ်ဒေါသထွက်ပြီးရင်ထုတယ်ဟဲ့ကဲဆူညံနဲ့ဘာတွေဖြစ်နေကြပါလိမ့်ကောင်းကိုအိပ်ရတယ်မရှိဘူးဟဲ့ဦးဘုချစ်ဘယ်လိုဖြစ်တာလဲတူငါကိုထုသွားတယ်တူဆိုတာဟိုဘက်ခြံကနောက်တီးနောက်တော့တို့အတော်မဟုတ်လားဟုတ်တယ်ဦးနဲ့ဘလို့ပတ်သက်နေလို့လဲနိုင်ငံတကာသမီးကြီးစားအဖွဲ့ဝင်ဦးကိုထုသွားရလာအောင်ဘာတွေများအချစ်ကျန်းလိုက်လို့လဲအော်တူကိုခါးတီးတဲ့အမုန်းတွေမုတ်တွေတဲ့တလေကြီးထက်ကြည့်လိုက်အောင်ကြိတ်မိပြီးမျိုးချလိုက်မယ်ဆိုတဲ့တူအခုတော့ခါးတီးတဲ့မုံလေးတစ်ခုစားမိတာနဲ့ငါ့ကိုမုန်းသွားတယ်ပြီးတော့ဒေါသဖြစ်သွားတယ်နောက်ဆုံးဘူးထွက်အောင်ထုသွားတယ်အော်ခါးတီးတဲ့မုတ်ခါးတီးတဲ့နေစမ်းမအောင်ဒီမုတ်တွေကချိုရမယ်ဟာဘာကြောင့်ဒီလောက်ခါနေရတာလဲဦးဘယ်ဆိုင်ကဝဲလာတာလဲလာ
ဝယ်ထားတဲ့ဆိုင်ကိုအပြတ်သွားရှင်းမယ်နေဦးဒါရွှေဘုတ်စီကရတာရွှေဘုတ်လက်ချက်ပဲဖြစ်မယ်ဝေးမှသာရွှေဘုတ်လာပါစေအောင်တန်ဒီကငမမှုကဲငမမှုတော့တောင်းအမလေးဗျာနာလိုက်တာရက်စလာကြီးလားဦးရငမမှုတော့မဟုတ်ကတွေးရမယ်ဟာအခုတော့လုံးစီခွက်နဲ့ပောက်ရသလားဗျာသူများတကားရဲ့နှလုံးသားကိုကြေမော့အောင်ဖျက်ဆီးလိုက်တဲ့သူတွေအတွက်လုံးစီခွက်နဲ့တော့မလုံလောက်ဒုံကြီးနဲ့မှတောင်းရင်ကြမယ်ငါကဘသူနှလုံးသားကိုဘယ်လမ်းကျိတ်ဆက်နဲ့ကြေမော့အောင်ဖျက်ဆီးလိုက်လို့လဲဦးပုချီရဲ့နှလုံးသားကိုနင့်ရဲ့လမ်းကျိတ်ဆက်မုတ်အခါကြီးနဲ့ခြေမော့ဖျက်ဆီးလိုက်တာလေမုတ်ခါငါပေးလိုက်တဲ့မုတ်တွေကဘာဖြစ်လို့လဲဟင်ခါနေလို့ဟမ်အဲ့ဒီမုတ်အခါတွေကိုဦးကသူ့အတဲနှလုံးကိုကျွေးလိုက်မိရဲ့လေသူ့အစာအိမ်ကိုကျွေးလိုက်မိတယ်ဆိုရင်ဖြစ်နိုင်သေးတယ်သူ့အတဲနှလုံးကိုကျွေးလိုက်မိတယ်ဆိုတာတဘာဝမကြဘူးနင်းစကားပြင်းပြောတင်စားတာဟဲ့တင်စားတာသူ့ရီးစားကိုကျွေးလိုက်မိတယ်လို့ပြောတာငါတို့ဟေးအဲ့ဒီမှာတင်သူ့ရီးစားကသူ့ကိုမုတ်အခါတွေကျွေးပါတယ်ရက်ဆက်ပါတယ်ဆိုပြီးသူ့ကိုမုန်းသွားတယ်ဒေါသဖြစ်သွားတယ်ထုသွားတယ်အဖေကတော့အသေးကွဲခြင်းပဲထိုးပုံကိုကြည့်အော်ဦးခုလိုတော့လေတနာစရာပဲအသေးကွဲတယ်ဆိုတဲ့ဝေဒနာဟာငါဖြစ်လိဖြစ်တာရှိတယ်စားလောင်ခြင်းဝေဒနာနဲ့အတူတူပဲနေမှာပဲသူမှိုင်နေပုံကငါဖိုက်စားလို့မှိုင်နေတဲ့ပုံတိုင်းပဲဟဲ့ရွှေဘာဟာတော့ဟဲ့အလန့်ကြအဲ့ဒီမုတ်တွေကငါမုတ်တွေမဟုတ်ဘူးငါကိုနောက်တီးနဲ့နောက်တော့ကပေးလိုက်တာတနေ့ကနင်းပညာပြသွားတာကိုဂုံပြုခြင်းလို့ဆိုပြီးလက်ဆောင်အဖြစ်ပေးသွားတာလမ်းမှာဦးပုချင်းနဲ့တွေ့လို့ငါစီကဦးပုချစ်ကအတင်းယူသွားတာဟင်းဒါနောက်တီးနဲ့နောက်တော့ကဒုတ်ကိုမကျင်နဲ့လို့မုတ်ထဲမှာအခါရီထည့်ပြီးကလစားချီးလိုက်တာပဲဒါပေမဲ့ဂျားကမြေစာပင်ဖြစ်သွားတာကဦးပုချင်းနဲ့သူ့အတဲနှလုံးအခုအချိန်မှာတိတ်ကြပြဆမ်မနီနဲ့ဟာဟိုမှာဝေဒနာကတိတ်တက်နေတယ်သူ့ရီးစားဆိုလုံလောက်ပါပြီအဲ့ဒီဦးရီးစားကနောက်တီးနေနောက်တော့တို့ရဲ့အတော်ပဲဟမ်ဦးပုချစ်ကဒီကိစ္စနဲ့ပတ်သက်ရင်တိတ်ပြော့တယ်ကိုတက်တီသွားရင်ဒုက္ခအဲ့တော့ငါတို့အဲ့ဒီအန်ဒီကိုတွားရှင်းပြရအောင်အေးကောင်းတယ်အန်ဒီခေါ်သလားကွယ်အမှန်ပါပဲအန်ဒီတိတ်အရေးကြီးနေသလားဟင်အန်ဒီတိတ်နေမကောင်းဘူးအိမ်မင်းပဲပြန်ညစ်နေကွယ်ဟေးဒီအန်ဒီလေဦးပုချစ်လိုဝေဒနာတွေတက်နေပြီသမီးတို့ကဦးပုချစ်ရဲ့တူမတွေပါဒါဆိုငါပြန်တော့မယ်မင်းတို့လည်းပြန်တော့ဦးပုချစ်ဟာဆက်မပြောနဲ့အရက်တွေတိတ်တော့ပြီမပြောနဲ့ဆိုမပြောနဲ့ဘာဖြစ်ပါလဲအဲ့ရထဲမှာမြုပ်ငိုပါနဲ့တော်ရဲ့တပီးတော့မပြောတော့ပါဘူးတောင်းရတော့မယ်ဟေးရွှေဘုံနဲ့ရွှေဟိုတနေ့ကငါပေးလိုက်တဲ့မုတ်စားလို့ကောင်းကြရဲ့လားကောင်းလားမကောင်းလားနင်တို့အတော်ကိုမေးကြည့်ဟင်းအဲ့ဒီမုတ်တွေဟာနင်တို့လက်ချက်ပေါ့ဟုတ်တယ်ဟိုပတိပုတ်ကိုပေးလိုက်တာအန်ဒီကဘဲကဘလို့သွားစားမိလို့လဲပတိပုတ်လေးကသူ့ဦးလေးကိုပုချစ်ကိုဒီမုတ်ခါးတွေပေးလိုက်မိလိမ့်မယ်ကိုပုချစ်ကဘာမှမသိပဲငါ့ကိုကျွေးလိုက်မိရှာတယ်ဒါဆိုကိုမအပြစ်မရှိဘူးပြောပါဦးအန်ဒီကဒီမုတ်တွေကိုဘယ်လိုလုပ်ပြီးစားမိတာလဲဒီဖတိစီကတောင်းစားတာလားအေးဟုတ်တယ်တော်ငက်ကိုအချောင်းစုံကိုတူတိရလို့ကိုတိတ်တနာတာပဲတူကိုခွတ်လို့ပါကိုပြီးတော့တူမင်မီကတူကိုနဲ့လုံးဝသဘောမတူဘူးတဲ့နောက်တီးနဲ့နောက်တော့ကိုအမြဲစောင့်ကြည့်ခိုင်းတာတယ်အဲ့ဒီတော့မထူးဘူးကိုဒီည12နာရီမှာတူကိုလာခိုးပါစောင့်နေမယ်နော်ကိုတူမပူနဲ့ဦးတူမတို့အဆွမ်းကိုကြည့်မယ်အာကိုပြရစီကွယ်ညအန်ဒီဟင်းဒါကူတူမလေးခေါ်တယ်မေ
ဘေးကခေါ်နေပါလေဒီမှာအန်ဒီဒီမှာဟင်းသူတို့ကဒီလူကိုအန်ဒီဦးနောက်ဘေးမှာစောင့်နေတယ်အန်နီထွက်လို့မရဘူးနောက်တီးနဲ့နောက်တော့ဟိုမှာစောင့်ကြည့်နေတယ်မပူနဲ့တမိတို့ပါတော့ပေးမယ်ဒီမှာရှုပ်ဖို့သူတို့ထွက်လာအောင်ငါလုပ်မယ်ထွက်လာရင်ငါပြောသလိုလုပ်ကြားလားရှုပ်ဖို့ဟိုနှကောင်ထွက်လာအောင်ဒီလိုလုပ်ရမယ်ဟေ့နောက်ဒီဟိုမှာလူဟောမရှိတော့ဘူးလိုက်ဟောထွက်လာကြပြီကျိုးကိုအမြင်ဆွဲမှာအာဦးအေးလောက်ကြပါဦးတဒါအန်ဒီလာဦးစီပြေစို့ဟာနောက်ဒီနဲ့နောက်တော့အကြောက်ကြီးကြောက်လောက်သွားပြီဒါမှမှတ်ဟာကုကျူအမလေးဗျနောက်တနေ့ဟဲ့ရှုပ်ဖို့ဟဲ့ရှူဤဘာလဲနောက်ဒီဘာလဲနောက်တော့ညာတော့ကနင်တို့ပါတယ်မဟုတ်လားပါတယ်သူက9နိုင်လောက်မှတစ်ခါပါတယ်ငါက17နိုင်လောက်မှတစ်ခါပါတယ်ပါလိုက်မှတီးသွားတာဟာဝမ်းနှုတ်စိတ်ကတဲမွေးတာပဲဟုတ်တယ်နော်ရွှေဘုတ်ဟေးနင်တို့ဤပါတာကိုမင်းနေရမဟုတ်ဘူးညာတော့ကနင်တို့ဦးလေးငါတို့အန်ဒီကိုခိုးသွားတဲ့ကိစ္စမှာနင်တို့ပါတယ်ဆိုတာကိုပြောနေတာဘာအထောက်ထားပြနိုင်ပါသလဲဟုတ်ဒီကိုရွှေဘုတ်ရဲ့ဖက်နဲ့တစ်ဖက်ကိုပြနိုင်ပါလေညာတော့ကခွေးလိုက်လို့ထွက်ပြေးတော့ကကြံငင်းနေငါဖက်နဲ့တစ်ဖက်ပါလားဟဲနောက်တိရနင်တို့လေးလေးနဲ့စဉ်းစားစမ်းပါပြီးခဲ့တာတွေလည်းပြီးခဲ့ပါပြီလွန်ခဲ့တာတွေလည်းလွန်ခဲ့ပါပြီခုဆိုနင်တော်လေးကလည်းငါတို့တော်လေးဖြစ်နေပြီငါတို့ဦးလေးကလည်းနင်တို့ဦးလေးဖြစ်နေပါပြီဒါကငါတို့တွေကဆက်ပြီးပြဿနာရှာနေကြတယ်ဆိုတာအတိတ်ပဲမဲ့လုံးပါလေဟုတ်ဘူးလားခုဆိုနင်တို့နဲ့ငါတို့ဟာအမျိုးတွေဖြစ်သွားကြပြီနောက်တော့မင်းသူပြောတာဘယ်လိုသဘောရလဲသူအမှန်နေပြောနေတာပဲတကယ်တော့တယောက်ကိုတယောက်ကလင်ကကြစ်လောက်တာတွေရန်လုံးမုန်းနေတာတွေအာကာဒထားတာတွေကမကောင်းပါဘူးဟဲ့ခုချိန်ကစပြီးတို့မောင်နှမ4ယောက်အဲ့ဒီစိတ်တွေဖျောက်ပြီး peace လောက်ကြပါစို့တွလွတ်တွနေဤစို့ peace လောက်တယ်ဆိုတာဘာကူပြောရလဲဟင်မဟုတ်အတူတူစားကြမယ်လို့ပြောရလားရွှေဘုတ်နင်းပါစပိတ်ထားစမ်းဒီမှာတန်မိုးရှိတဲ့စကားတွေပြောနေတယ်ကဲငါပြောတာနင်တို့သဘောပေါက်သလားအေးဟာနင်အပြောကောင်းလို့တို့သဘောပေါက်ပါပြီကြီးလာရင်နင်ရှင်းနေလှုပ်ရှားပါလားဦးပုတ်ချင်တဲ့အန်ဒီတူကတို့ကိုဂုံပြူကျွေးမွေးမလို့ဆိုပြီးယူဇနာပျော်ပွဲစားရုံကိုချိန်ထားတယ်နင်တို့နှစ်ယောက်ကိုလည်းနားလည်အောင်ပြောပြီးခေါ်ခဲ့ပါတဲ့နင်တို့လိုက်မယ်မဟုတ်လားဟာလိုက်မှာဘောဟာဒီပွဲမျိုးကဘယ်သူမှမနှွဲခင်ငါတို့ကဦးဆုံးနှွဲရမယ်ပွဲဟာဒါပဲအဓိကဒါပဲဇက်သိန်းပိုင်းမှာအဲ့ဒီလိုအစားတောင်းတဲ့ဇက်သိန်းနဲ့ကတ်သွန်းစရာကိုတိတ်ကျေးဇူးတင်နေမျိုးထားဝစဉ်ပျော်ရွှင်နိုင်ကြပါစေပြီးပါပြီ